မြန်မာနှောင်းချန်နယ်ကိုအစဉ်တစိုက်အားပေးနားဆင်နေကြတော့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ကျမတို့ရဲ့ channel လေးကနေပြီးတော့ပရလောကနဲ့ဂမ္ဘီယာဇလံကောင်းလေးတွေကိုနေ့စဉ်ရွေးချယ်တင်ဆက်ပေးနေပါတယ်။ဒီကနေ့မှလည်းပရိသတ်များနားဆင်မှုအတွက်စာရေးဆရာအကဆောရေးသားထားတဲ့ကွန်မွန်တောင်မလွမ်းတီးတပုတ်သို့မဟုတ်ကဝေရှိဘာကောင်းဇလံအပိုင်း1ကိုတင်ဆက်ပေးသွားတော့မှာဖြစ်ပါတယ်။အချိန်ကာလအဖြစ်အင်္ဂလိပ်ကိုလိုနီတွေကမြန်မာနိုင်ငံကိုအုပ်ချုပ်ထားတဲ့အခြေဖြစ်ပါတယ်။ကိုဘိုတောင်ကြီးကဟူကောင်းတောင်ကြားကြီးရဲ့အရှေ့ဘက်မှာမြန်မာစွာတည်ရှိနေတဲ့တောင်တန်းကြီးဖြစ်ပြီးတောင်ကြီးတဝိုက်မှာလည်းအမြဲဆိုင်တောနယ်ကြီးတွေနဲ့အလွန်နှက်ဆိုင်တဲ့တောကြီးတွေပေါရောက်နေတယ်။ကိုလိုနီအစိုးရလက်ထက်ဆိုပေမဲ့လည်းကိုမွန်တောင်တန်းကြီးပေါ်မှာဒေသခံတိုင်းရင်းသားတွေကငြိမ်ငြိမ်ချမ်းချမ်းနဲ့နေထိုင်ကြတယ်။အဲ့ဒီတောင်တန်းကြီးကတော်ထူထပ်ပြီးနောက်အလွန်သွားရလာရခက်ခဲတဲ့အတွက်အဲ့ဒီခေတ်အခါကတိုးတက်နေပြီဆိုပေမဲ့လည်းဒေသခံတိုင်းရင်းသားတွေမှာတော့ရည်ကြီးမှုမထွန်းကားသေးပဲအရိုက်ဆန်ဆန်နေထိုင်ကြပါတယ်ကိုမောတောင်တန်းကြီးတဝိုက်မှာနေထိုင်ကြတဲ့သူတွေတဲကမှထင်ရှားတဲ့လူမျိုးစုကတော့ဗဒီးလူမျိုးစုပဲဖြစ်ပါတယ်အဲ့ဒီလူမျိုးစုတွေဟာရှမ်းတွေတွေဖြစ်ကြပါမယ်အဲ့ဒီဒေသတဝိုက်မှာလုံးခဲ့တဲ့နှစ်ပေါင်းများစွာကလေးကအစင်တဆိုင်နေထိုင်ခဲ့ကြတဲ့သူတွေဖြစ်ပါတယ်။ဗဒီးဆိုတဲ့အဓိပ္ပာယ်ကရှင်သန်ခြင်းပဲဖြစ်ပါတယ်။ဗဒီးလူမျိုးတွေဟာကိုမောတောင်တန်းကြီးပေါ်မှာစုဝေးနေထိုင်ကြတယ်။အဲ့ဒီတောင်တန်းကြီးပေါ်မှာတောင်ပူရွာ၊တောင်လူရွာနဲ့တောင်စုံရွာဆိုတဲ့ရွာသုံးရွာရှိပြီးတောင်ပူရွာကတောင်ချင်းမှာတည်ရှိတဲ့ရွာကြီးတူရွာဖြစ်ပါတယ်။အင်ဂျီရာနဲ့ချီကတည်ရှိပြီးတော့လူဦးရေလည်းများပြားတယ်ရွာလူတွေကတောင်ချီတဝိုက်မှာနေထိုင်ကြပြီးမြေဩဇာကောင်းမွန်တဲ့ကွင်းပြင်တွေလယ်ဝင်းတွေမှာစိုက်ပျိုးရေးလုပ်ငန်းတွေလုပ်ကင်ကြသလိုမွေးမြူရေးလုပ်ငန်းတွေငါးဖန်းလုပ်ငန်းတွေကိုလည်းလုပ်ကင်ကြတယ်အစာရေစာပေါများပြီးရာသီဥတုကလည်းတင်းတင်းမျှတာတဲ့အတွက်နေထိုင်ကြတဲ့သူတွေပေါများလာပါတယ်တောင်လူရွာဆိုတာကတော့တောက်ကပန်းမှာတည်ထားတဲ့ရွာကြီးဖြစ်ပြီးအဲ့ဒီရွာမှာလည်းဗဒီးလူမျိုးတွေနေထိုင်ကြပါမယ်။တောင်ပူရွာလောက်တော့မကြီးမမကျယ်ပြတ်မို့။ရွာဆိုပေမဲ့လေးကျင့်ဝင်သဘောမျိုးဖြစ်နေတယ်။အများအပြားဗဒီးလူငယ်တွေဟာတောင်လူရွာမှာသွားရောက်နေထိုင်ကြပြီးတော့မော်ဆိုးအတက်ဗဘဲအတက်တိုက်ခတ်ရေးအတက်အဲ့ဒီလိုအတက်ပညာတွေကိုသွားရောက်သင်ကြားတဲ့နေရာပဲဖြစ်ပါတယ်။တောင်စုံရွာဆိုတာကဟိုးတောင်နှင်းကြီးရဲ့ထိပ်ဆုံးမှာအလျားလိုက်တည်ရှိနေတဲ့ရွာငယ်လေးဖြစ်ပါတယ်။အင်ဂျီယာဆက်အင်းလောက်ရှိပြီအများစုကတော့နတ်ဆရာကြီးတွေမော်ဆရာကြီးတွေနေထိုင်ကြတာဖြစ်တဲ့အတွက်အဲ့လူတွေကရွာသူရွာသားတွေနဲ့တတိတသက်နေထိုင်ကြတယ်ရွာမှာအခကြီးရဲ့ကြီးပွဲတော်ရှိတဲ့အခမျိုးမှသာတောင်ပေါ်ကလူကြီးတွေကဆင်းလာတတ်ကြတယ်ဗဒီးလူမျိုးအမျိုးသားတွေဟာအောက်ပိုင်းမှာချီကျက်အဝိဇ္ဇကိုပတ်ထားလို့ရှိပြီအရှိမတန်ဆာကအဖြစ်အဝိဇ္ဇဒဇကချထားတတ်တယ်ခဘမှာတော့ကျေးဝါကျင်းတွေနဲ့ပြည့်လုထားတဲ့အပြားတွေအကွင်းတွေကိုအလှဆင်ပြီးပတ်လို့ရှိတယ်။အပေါ်ပိုင်းမှာလည်းအဝတ်အစားဗလာကျင်းနဲ့နေထိုင်တတ်ကြပြီးတော့ချမ်းအေးတဲ့ရာသီများမှာတော့အဝတ်ဖြင့်စားကြီးတွေကိုစောင့်ကြီးတစ်ဖွဲခြုံထားတတ်ကြတယ်။သူတို့ရဲ့လက်ဝေးနဲ့လက်မောင်းတွေမှာတော့သူတို့တက်ဖြတ်ထားတဲ့တာရဲ့တလေးဆန်တွေရဲ့အယိုးတွေအစွဲတွေကိုအမျက်တနုံအလှဆင်ဝတ်ဆင်ထားတတ်ကြတယ်။ထူးခြားချက်ကတော့အမျိုးသားတွေအားလုံးလုံးရဲ့အမိအရှိမဘာထက်ကိုဟာချင်ဖြစ်ပါတယ်လူကြီးဖြစ်ပြီးအုံမင်းလာတဲ့အခါမှာတော့နာမည်ရှိမှဘိုးထက်ခေါ်ကြတယ်ဗဒီးအမျိုးသမီးတွေဟာရင်မှတ်မှာရင်စည်းနဲ့အပေါ်ကရင်စိတ်အင်းကြီးလက်ပြတ်အတူကလေးတွေကိုဝတ်ဆင်ကြတယ်အပြုံမင်းကလေးတွေဟာချက်ကိုဖော်ပြတဲ့အနေနဲ့ခေါင်းကိုဖော်ပြီးဝတ်ဆင်ကြတယ်အောက်ပိုင်းမှာတော့ယောက်ျားလေးတွေလည်းအဝတ်စားကိုခက်ရှိရှိပတ်ထားကြပြီးခါနှစ်ဖက်ပြီးမှကျေးတွေတန်တွေနဲ့အလှဆင်ချိတ်ဆွဲထားကြတယ်မိန်းကလေးတွေအထူးတံမိုးထားဝတ်ဆင်တာကတော့ပရင်ပရင်ကဗဒီးလူမျိုးတွေကနတ်ပြားတွေကပြီးတဲ့ထူးခြားတဲ့အစွမ်းရှိတဲ့ကြောက်မြတ်တစ်မျိုးလုံးမှတ်ယူထားကြတယ်မြမအမျိုးသမီးတွေရွှေမှတ်တယ်လို့ဗဒီးတို့အတွက်ပရင်ဟာအဖိုးတန်တဲ့ရတနာတစ်မျိုးပဲဖြစ်ပါတယ်ဟူကောင်းတောင်ကြားတစ်လျှောက်မှာလဲသဘာဝအတိုင်းပရင်ထွက်တော့ရှေးရခင်ကလေးကရှမ်းတွေကချင်းတွေကပရင်တွင်းတွေတူးဖို့ထုတ်လုံးတည်းရှိတယ်လို့ဒီတိရှအစိုးရကလည်းကိုလိုနီအုပ်ချုပ်ပြီးတဲ့အခါမှာတော့ပရင်မျိုးကိုတူးဖို့ထုတ်လုံးနေတယ်
တော်မဲအဲ့ဒီနေရာကပဒီလူမျိုးတွေနဲ့အတော်လှမ်းတယ်လို့ပဒီလူမျိုးတွေကလည်းတခြားလူမျိုးတွေနဲ့တိတ်ပြီးဆက်ဆက်ရှက်ရှက်မရှိပဲတီးတက်နေထိုင်ကြတယ်။ရွာစီတစ်ခါတလေလာရောက်တဲ့ကုန်သည်တွေစီကနေလိုအပ်တဲ့အသုံးဆောင်တွေကိုဝယ်ယူလဲလှယ်လေးရှိတာကလည်းလို့တခြားလူမျိုးတွေနဲ့ထိတွေ့ဆက်ဆံမှုမရှိတဲ့လောက်နေပါတယ်။တောင်ပေါ်ရွာမှာရှိတဲ့တဲကြီးတစ်ခုအတွင်းထဲမှာလူတွေစုယုံနေကြတယ်။တဲကြီးအတွင်းမိဘုံကြီးဖို့ထားပြီးတော့လူကြီးတွေကအဲ့ဒီမိဘုံကိုဝိုင်းဖွဲ့ကထိုင်နေကြတယ်။မကြခင်မှာပဲတဲအတွင်းထဲစီခါကုန်းကုန်းနဲ့အဖိုးကိုတရားဝင်လာခဲ့တယ်။အဲ့ဒီအဖိုးအိုရဲ့ဥကောင်းမှာဂျီဒီကောင်ရဲ့ဥကောင်းခုံရိုးကိုစောင့်ထားပြီးတော့အယောင်စုံနဲ့ငှက်မွေးငှက်တောင်တွေကိုထိုးဆိုင်ထားတယ်။ခါကုန်းနေတဲ့ကြောပြင်မှာလည်းအမျိုးစုံသောငှက်တို့ရဲ့အမွေးအတောင်တွေကိုထိုးဆိုင်ထားတဲ့ဝှေးရုံတစ်ခုကိုဝှေ့ဆင်ထားတယ်။အဲ့ဒီအဖိုးဝင်လာတဲ့အခါမှာတော့လူများဟာဘေးစီဖဲ့ပေးလိုက်ကြပြီဘိုးမိုင်ဆိုတဲ့လူတယောက်ကမွေးကင်းစကလေးလေးတယောက်ကိုကန်လို့မြို့ပေါ်နားစီတိုးကပ်လာခဲ့တယ်။ငှက်မွေးရင်းနဲ့စင်ထားတဲ့အဖိုးအိုဟာသူတို့လူမျိုးစုရဲ့အလေးအမြတ်ထားတဲ့နတ်ဆရာကြီးဘိုးကိုမဲဖြစ်ပါလေ။ဘိုးကိုကမြို့ပေါ်နားစီတိုးလိုက်ပြီးနောက်သူ့လွယ်ထားတဲ့ပလိုင်းကလေးတစ်လုံးထဲကမှငှက်မွေးတချို့မြို့ပေါ်နားစီကိုပြစ်ထည့်လိုက်တယ်။အဲဒီကမိဘုံအတွင်းတောက်လောင်နေတဲ့မိရောက်တွေဟာငှက်တကောင်အသွင်ကိုပြောင်းလဲသွားခဲ့တယ်။ဘာသားတွေလည်းအော်အော်စွာနဲ့ကြည့်နေတဲ့ချိန်ဘိုးကုန်းဆိုတဲ့အဖိုးအိုကအဲ့ဒီမိဘုံတွေကငှက်ကြည့်ရောတခြားလူတွေနားမလည်နိုင်တဲ့ဘာသာစကားတစ်မျိုးနဲ့ပြောဆိုနေတယ်။ပြီးတော့မိဘုံတွေကပြတချို့လက်နဲ့တုပ်ယူလိုက်ပြီးတော့ဘိုးမိုင်ကင်ထားတဲ့ညာဘက်လက်မကလေးရဲ့နှစ်ဖူးမှာပြတွေကိုလက်နဲ့တုံလင်းလိုက်ရင်ဒီကောင်လေးလားဟုတ်ပါရဲ့ဘိုးကော तू อ่ะကြုတ်မနေရမှမွေးထားတဲ့ကြုတ်ရဲ့ဒုတိယမြောက်သားပါအဲ့ဒီအချိန်မှာပဲဘိုးကွန်းတယောက်လက်မီထောက်អော်လိုက်တယ်သူတို့နားမလည်တဲ့ဘာသာစကားတွေကိုလည်းတယောက်ထဲပြောနေတယ်ဒီကလေးကမကောင်းဘူးသူ့မှာမကောင်းတဲ့စွမ်းအားတွေတွေ့နေရတယ်ဘိုးမိုင်ဒါဆိုဘယ်လိုလုပ်ကြမလဲငါအကြံပေးမယ်ဘိုးမိုင်မိဒီကလေးကိုမှော့ပြညာလုံးဝတင်ပေးလို့မရအောင်နော်သူ့ရဲ့အနာဂတ်မှာအလွန်ကြောက်စရာကောင်းတဲ့ဘေးဆိုးကြီးတစ်ခုကိုငါတွေ့နေရတယ်ဘိုးကောင်ကပြောရင်ခြေတွေလက်တွေတုံရင်လာတယ်ဘိုးမလည်းဘိုးကောင်တရားအခုလိုခြေမကမ်းမီလက်မကမ်းမီဖြစ်နေတာ哦ဘဝတလျှောက်လုံးမတွေ့ဘူးဒါကြောင့်တစ်ခုခုတော့မှားနေပြီဆိုတာကိုသိလိုက်တယ်ဟုတ်ကဲ့ပါဘိုးကောင်ကြောက်လိုက်နာပါမယ်ဒါနဲ့ဒီကလေးကိုနာမည်ပေးပေးပါအောင်ဘိုးကောင်ကမိဘုံကြီးကိုတစ်ချက်ကြည့်လိုက်ပြီးနောက်ကလေးကိုလက်ညှိုးထိုးလိုက်တယ်။ "तू तू တော့ဘာကောင်းလို့နာမည်ပေးလိုက်ဘိုးမိုင်။မကောင်းတာတွေဖြစ်မလာအောင်လို့သူ့နာမည်မှာကောင်းပါအောင်လို့ဘာကောင်းလို့သာမှတ်ခေါ်လိုက်။ဘိုးမိုင်လည်းခေါင်းငုံပြီးအယူအသေးပြုလိုက်တယ်။ဘိုးကောင်ကမိဘုံကိုသုံးပတ်ပတ်ပြီးနောက်မိဘုံအတွင်းထဲစီခုံဝင်သွားလေတယ်။မိတောက်မိလျံတွေဟုန်ငနဲ့တောက်လောင်ပြီးတဲ့နောက်ယူကုန်းငွေတွေထွက်လာပြီးဘိုးကွန်းတယောက်ပျောက်ွယ်သွားခဲ့ပါတော့တယ်။ကဲရွာသားအပေါင်းတို့ခုနကဘိုးကွန်းပြောသွားတာကြားလိုက်တယ်မဟုတ်လား။ဒီနေ့ကစပြီးငါရဲ့သားလေးကိုဘာကောင်းလို့အားလုံးခေါ်ကြရမယ်။ဘိုးမိုင်ကပြောရင်ဟန်ပါပါနဲ့အော်ဟစ်လိုက်ကကလေးကိုမြှောက်တင်လိုက်တော့တယ်။ဗတိလူမျိုးတွေကနတ်ဖျားတွေကိုကိုးကွယ်ကြတယ်။သူတို့အဓိကကိုးကွယ်တဲ့နတ်ကမမလို့ခေါ်တဲ့မြင်းနဲ့မင်းပဲဖြစ်ပါတယ်။မြင်းနဲ့မင်းရဲ့အသွင်သဏ္ဍာန်ကပရင်းကြောက်ဖြစ်တာကြောင့်ပရင်းကြောက်ကိုလည်းတံမိုးထားကြတယ်။ဗဒီလူမျိုးတွေတက်ကမှဘိုးမိုင်ဟာတောင်ပေါ်ရွာတကြီးဖြစ်ပြီးတော့ဗဒီလူမျိုးစုရဲ့အုပ်ချုပ်သူလည်းဖြစ်တယ်။ဗဒီအမျိုးနယ်တွေထဲမှာလည်းထူးဆန်းတဲ့မှော်ပညာတွေကိုတက်မြောက်ထားကြသလို။အဲ့ဒီမှော်ပညာတွေကိုလည်းမျိုးနယ်အကြီးအကဲတွေရဲ့အမွေဆက်ခံသူတွေနဲ့မျိုးနယ်စုသွေးရင်းတွေအကြီးကဲတွေကပဲတင်ကြခွင့်ရတယ်။ကျန်တဲ့ဗဒီလူမျိုးအများစုကတော့စစ်တီတော်တွေနဲ့လက်သမားတွေပဲဖြစ်ပါတယ်။အဲ့ဒီစစ်တီတော်တွေလက်သမားတွေရဲ့တာသမီတွေကတောင်လုံရွာစီသွားရောက်ပြီးလယ်ယာစိုက်ချင်းနဲ့တိုက်ခတ်ရေးပညာတွေလောပညာရက်တွေကိုတင်ယူကြရပြီးနောက်အကြီးကဲများရဲ့တာသမီတွေကတော့တောင်စုံရွာအထိသွားရောက်ကမျက်စရာကြီးတွေမော်စရာကြီးတွေထံကနေမော်အတက်တွေကိုတင်ယူကြရတယ်။တနည်းပြောရရင်တော့မော်ပညာတည်ယူနိုင်ခွင့်ရှိတဲ့သူက
မျိုးနွယ်စုအကြီးအကဲနဲ့ထိပ်ပိုင်းလူကြီးတွေပဲတင်ကြခွင့်ရတယ်။ဘိုးမိုင်မှာတားနေရောက်ရှိတယ်။တားအကြီးကဘာတောင်းလို့ခေါ်ပြီးအငယ်ကတော့ဘာကောင်းဖြစ်ပါလဲ။ဘာတောင်းကဘာကောင်းထက်အသက်၃နှစ်ခန့်ပိုကြီးတယ်။ဘာတောင်းအသက်၇နှစ်အရွယ်ကိုရောက်တဲ့အခါမှာတော့ဘိုးမိုင်ကဘာတောင်းကိုအထောက်အပံ့တွေပြည့်စုံပေးနေတော့တယ်။အဖေအကိုကဘယ်တော့မလို့လဲ။မင်းရဲ့အကိုက တူတက်အတဲ့မှော့ပညာတွေကိုတင်ယူဖို့တောင်းဆုံးရောက်ကိုသွားမှလေ။ဘာကောင်စိတ်မကောင်းဖြစ်မိသွားတယ်။တားလဲလိုက်မယ်အဖေ။တားလဲလိုက်ချင်တယ်။ဘိုးမိုင်မျက်နှာပြက်သွားပြီးနောက်ဘာကောင်ရဲ့လက်ကိုဆွဲလိုက်တယ်။မလိုက်ရဘူး။ဘာကောင်မင်းမလိုက်ရဘူး။အကိုဖြစ်သူဘာကောင်ကမီးတောင်စီပြီးရွာကထွက်သွားတာကိုအဖေဖြစ်သူရဲ့လက်ကိုဆွဲထားရင်မင်းမောကြည့်နေမိတယ်။ အမန်တော့ဘာကောင်လဲကလေးပီပီမှော့ပညာသိယူခြင်းနဲ့ဘာတောင်းကတော့တောင်းဆုံးရမှာမက်ဆရာကြီးတွေမှော့ဆရာကြီးတွေဆီကနေမှော့ပညာတွေကိုစနစ်တကျသိယူခွင့်ရတယ်။တောင်းဆုံးရကနေခဏအင်ကိုပြန်လာတဲ့အခါမှာလဲသူတက်မြောက်ခဲ့တဲ့မှော့ပညာတွေကိုအိမ်မှာရှိတဲ့လူတွေကိုပြန်လှုပ်ပြတတ်တယ်။ညီလေးဘာကောင်မင်းအခန်းကိုအမောင်ချလိုက်စမ်း။ဘာကောင်လဲအခန်းတကားကိုပြေးလိုက်တော့လေ။ အခန်းနေကင်းဘက်ဖြစ်ပေမဲ့ပေါင်ကြသွားတော့ဘာတောင်းကလက်ညှိုးနှစ်ချောင်းကိုပူပြီးတခုခုကိုရွတ်ဖက်လိုက်တဲ့အခါမှာသူ့ရဲ့လက်ညှိုးမှာမီးတောက်ကလေးတခုပေါ်လာခဲ့တယ်။ဟာထူးဆန်းလိုက်တာအကိုရာဟဲဟဲအဲ့ဒါမှော့ပညာလို့ခေါ်တယ်ကွာငါညီရကျုပ်လည်းတက်ချင်တယ်အကိုကျုပ်ကိုသိမ့်ပေးပါလား။မင်းအသက်ခုနှစ်နှစ်ပြီတော့အဖေကမင်းကိုသိမ့်ပေးဖို့စိတ်လုပ်ပေးမှာပေါ့ကွာ။ ကဲငါဆက်လုပ်ပြမယ်။ဘာတောင်းကရေမရှိတဲ့ရေခွက်အတွင်းထဲစီလက်ညှိုးကထွက်တဲ့ရေတွေကိုထည့်ပြတယ်။မိတောက်ကလေးတွေကိုအခန်းအတွင်းနဲ့လှက်ပက်ပြန်ဝဲစေခြင်းအတက်တွေကိုတစ်ခုပြီးတစ်ခုလုပ်ပြတော့ညီငယ်ဘာကောင်လဲအံ့ဩစွာနဲ့ကြည့်နေမိတယ်။ကောင်းလိုက်တာအကိုရာတနေ့ကြုတ်လဲမှော့ပညာတက်အောင်သင်ရမယ်။ဒါပေမဲ့ဘာကောင်လေးစနေရောက်တဲ့အထိ ဖားခေဖြစ်သူကမှော့ပညာမသိမ်ပေးပဲညှင်းဆက်နေတယ်။အဖေကျုပ်ကိုဘာလို့မသိမ်ပေးရတာလဲ။မင်းမှော့ပညာမသိရဘူးဖားကောင်။အခုမှမဟုတ်ဘူး။နောင်လဲမင်းမှော့ပညာနဲ့ပတ်သက်တာတခုမှမသိရအောင်။ဘာလို့လဲအဖေ။ကျုပ်ကဒီရွာရဲ့လူမျိုးစုခေါင်းဆောင်ရဲ့သားပါအဖေရဲ့။ကျုပ်မှလည်းမှော့ပညာသိခွင့်ရှိတယ်မဟုတ်ဘူးလား။မရဘူးသား။မှော့ပညာတခုတော့မရအောင် ကျန်တော့တားသိချင်တဲ့ပညာသင်လို့ရတယ်။ဘာကောင်ဘာမှမပြောဘဲပြေးထွက်လာခဲ့တယ်။စင်ညင်းညင်းနဲ့ရွာနေထွက်ပြီးရွာအပြင်ဆန်းချောင်းကလေးနှစ်ဘေးမှထိုင်နေမိတယ်။ဆန်းချောင်းရေကအေးဆက်ကြည့်လေးနေပြီးဆိုင်းရင်စည်းတံကလေးတွေကြားလိုက်ရတဲ့အခါမှာတော့ဘာကောင်ရဲ့စိတ်ထဲနည်းနည်းနေသားထိုင်သားရှိသွားတယ်။အဲ့ဒီချိန်သူ့ဘေးကိုလူတယောက်ရောက်လာတယ်။အဲ့ဒီလူကိုကြည့်လိုက်တော့မင်းငယ်ဖြစ်နေ
ပါကောင်းနဲ့အသက်ရွယ်သူလောက်ပဲပဒီလူမျိုးတွေမှာမင်းကလေးရဲ့နာမည်အရှိမမိထက်တဲ့ကြပြီတော့အသက်ကြီးလာပါကမင်းဆိုတဲ့စကလုံးကိုပြောင်းလဲထက်တဲ့ကြတော့မို့အိမ်မှာအငယ်ဆုံးသမီးဖြစ်တဲ့သမီးကိုမင်းငယ်လို့အမိပေးထားခြင်းဖြစ်ပါတယ်မင်းငယ်ကပါကောင်းနဲ့ဆော့ပေါ်ဆော့ဖက်တွေမင်းငယ်မှာအဖေမရှိတော့ဘူးမင်းငယ်ကစိတ်ကြောင်းသူအခုလည်းရွာပြေးစကြက်မှာစိတ်ကြောင်းရဲ့ပါကောင်းနဲ
nga lu myo su khong song ye ta ti yaw phit bime nga phia nga o mho atet pinya le ma tin me mu de da so le mho atet pinya ma tin me ta cha pinya tin bo ha nga so yin mho so pinya tat chin na ni ya mengali be mi nge mengali ri ya yakkan no a chauk lou lo mho pinya le tin ya ma ma hauk bu la nga a la ri sit mwin sa u ba kaung nga phit chin na mho so be hm thu sai ma la mi nge mho so so la ywa ma sha wa bi ma hauk la a ta sa che a khu lo sait twi na naw twi mwe bi sa lo ya de ma hauk la ba kaung mi lai do mi nge ya an go chait lai de mi nge ye nya lo ni ka taw pa bi chi lin ni de ma hauk bu ba kaung nga ba lo mho so phit chin na le so ro nga phya mho so ti ya so da ne a ti ba le
我刚刚说，我皮啊，几老路过来，路大沙家具的看我奶奶没住在，哎，家具也少，看了也人好啦。把刚看见来的，路大沙家具几老一张啊，说对，哎呀，我也报名伢子婆也骗你不咯，可怜了嘞，哎，家具呢，瞧到，我呀把刚老妈，家具几老拉为黑水，路几路呀，哎，路瞧伊，都让俺老江南看下的嘞。 我没说骗伢哥等我没，那边我票得多嘞，哎，家具几老，我过来便秘，怕是得片拉倒片也没我进来没。谁家别看嘞，明年也谁家哥，把刚拿安安打开嘞，明年我接下来谁送票比不下嘞。他说嘞，你没说得过等我哈，明年也没哪个来买家把边到，你肯定等你伢哥你进来嘞。 我骗来毛哈！阿妹啊，我明个里毛，明个里里得得呢，阿得如果会等下买的，把刚来生么搞起买的，明个拍开转了啥钱啊？过了都阿边的，那边都等眼睛明个也，谁个谁得那个来阿刚才破别钱呢？看到，都了六秒的了呀，明个里撇多啊，毛手撇亏没少，把刚来身上也买对你的。 明年也没拿六级别，都还等哪把开嘞？爸，爸讲，没有没说的要撇钱嘞，好的啦。他给撇都卢苗族高上部门啊，大撇都爸讲我按二算的进来嘞。爸讲我咯，撇撇都表来是搞个高年没跳开来的，没说说啦，人家嘞一点点的苦没打，打卢苗族高上也打撇别了。 把路地带过得清下来，大路路苗族也承认呀，姚家楼里呀都路等有钱的别人家过，等有关系也没好不拉配。嗯，毛别人来了不？好不哩？啊可不配呀哟，大毛别人对面我先生写的啦，不买刚看来的，他说那大，这恰一点别人家的苦苦等下路没好啦。 对了，大毛叔撇钱那批，毛叔一点别人的等有钱呢。大爷，把别人骂没得嘞，大爷谁谁你路也罢嘞。卢苗叔扛上也大，毛叔一点别人的说了，卢家老么搞嘛不？哎呀，卢苗叔扛上撇别了，卢苗叔通单我白瞎了么路啦，那边陪陪表他来嘞。 毛边伢来不了，没得钱的店家我等于话说。爸讲也没呀，不买我讲白死给呗。爸讲我嘞，毛边伢龙娃店家被路面来着，老孙那不买嘞。爸讲表那个立刻来要了嘞。搞没得？道路要我打断也没。哎嘛，毛书记这样的太呢，但都是要打不了店家等于了。 不买我挨个表来也别买嘞，谁太忙了不会没家了。但那是啊，撇多个不少买，一卡金尾皮，等于交对三十万元嘞。对，我少了个头部病号，把刚我背来嘞。不买所以呢，卢苗族扛上来也打得没对哈，每个来嘞谁在家里买嘞？把刚我让你们背背，切切落来的。爸，把刚我没说骗伢对没？好啦。 学堂里阿老出三撇工呢，有那时扛上也打了呀，毛边伢嘞，那三边伢的个打等于加倍，得到了二里边伢呢，一三面面，搞得一细细，你太太家里都来收不买来，啊苦了，把刚啊，俺老恁家嘞，毛叔叔嘞边伢个等于没撇大家，啊土三里呢，把刚我揣起家嘞，把刚阿老都陪背来的文字十六六个乱不落。 原来人还带小拉开的，爸讲，你这个商票比比啦。刚上也打，没说弄没得黑。你陪我对象没结哦，你大爷嘛好也拉了。学堂里第二道把二黑表叔你也带来过，爸讲我们第九种表了，塞小拉开的。学堂找了苗苗家了，爸讲我还带两张假的，爸讲来小拉爷。 明年咯，一些要得看嘛咯，哎，你也别出来嘞！明年来送对嘞，明年个报告也按哪个批了呗？
Bagong, ni balo mosok lok cing ara le. Ni betul mah mau pion eno. Ngah ni tuah mosok lok bima. Minge an o tuare. Bagong pion aku le nama le dalu cini mi. Di lu le minge ye. Ngah tang lu bagong mosok jisi mah. Mosok ada pionya le tengen me. Bi ni o ngah pion teng bima le. Tak so ino. Ni ian pion cini le mosok pion bi. Ni ian tak cini le mosok pionya le ni tak bi le. Nau ni cila le teni cai. Ni pion tak kere cilo cio. Ni pion lasa cilo ya ma boh ha. Minggu ini mewah dan meyuri sendal lagi deh. Adinau minggu ya bagau ngupalai deh. Bagau ye, ni uga jisu temar eh. Ni uga aduan eh, ni cara mosa opiku ni dikeh kayuro mana. Dah boh ha, semua buat eh. Uga pi nyari day ni uga aku pi nampi me, hobi lah. Minggu kau ni pi deh nama lo, bagau dia ha. พ่อป้าเนี่ยเชื่อเรื่องนี้เนี่ยอยู่อับยังงูอุดีกันแล้วชอบตัวแกเลยมิ้งเอารอพ่อเขาเนี่ยจับยังงูจีบจีจูเต็มมาเลยพ่อเขาเนี่ยงาไม่หายจีจูเต็มมาเลยตอนเขาบังบังมาชีเลยตอนลูกยาสียาผู้อุดว่านี่จะไปเราจังใจอะไรจังดันนั่นจะเศร้าเลยเออเราทุ่มเทเต้หมดเต้ตัวจีกูพิจารณาตัวอย่างเลยเต้ตัวอุดว่าลูกตัวนั่นเช่ ตัวจีมีแม่ตัวนี้ก็เนี่ยเช่นนั้นตัวยาเราเช่นเดียวกับเจ้าโจรินตายตั้งเลยสันนี้โอเหตันนี้ให้เอาตัวนี้กูจ้างนี่อะไรนี่จะไปเราจะไปเรื่องข้ามาโรเจ้าเขาเป็นหมาคุยไปดีท่าเลยตั้งลูกยาสีเจ้าละแค่เลยยากรีย์เอ็นเช่เอเซ่เราตาชีวิตได้เส้นนี่เลยยากูซีโอข้าท่าเราก็ตุยอาบินาซีโอหน้ามาอพ่อเจ้าก็สื่อแทนเต้าหนี้เลย ลูเล่ป้าเปียญาเต็มหมดละแกละเลยเจ้ามาสู้เปียญาเต็มหมดละแกละวะอ่ะพ่อว่าอันนั้นอ่อนนี่เดาเปล่าไหมไม่ได้แกเปล่าละแกเปล่าละวะเจ้าก็ลูมิโอซูกังซาปูมาเนี่ยตาเงี้ยป้าเก่ามาป้าเก่าเนี่ยสกัดจังไอ้ที่พ่อว่าปูยิ้มยันลงผิวเจ้าตัวเลยไม่ ลูกมิวสูกังส่งยาตาเชื่อปีป้าลูกมาสู้เปียญาโก้เต็มจริงอะไรเลยโอ้ยมาสู้เปียญาเต็มมาเลยสู้มามาสู้เปียเชนลูกโอ้ยกำมือเลยมิวลูกมิวสูกังส่งยาตาเดียโก้เต็มจ้าเปียมาเชื่อใจด้วยงั้นยังงงอยู่วะเลยแต่เนี่ยพ่อไปดูเลยงั้นเนี่ยไหมมาสู้จีพูดที่ไป ไอ้หน้าผู้ที่อาพากังหัวตัวเองสิข้อสังตัวแกเลยจ้ากลีเอ๋ส่งไปเตะกลีตะลงเนี่ยมาตายตะเลสันนุยเอ๋ยูรีเอ๋ยกูนี่เนี่ยอุกังคนเนี่ยเตะตัวเนี่ยมาเพี้ยนใจนี่เลยลุงยูสูตะเลทงสายตายเสียพิจิตรอบูจอได้ละสองในเปปีเดนนั่งมารอเจ้ากูจะไปเพี้ยนละแค่ไหนเดี๋ยวนี้กงเดี๋ยวนี้ไปว่าเสียดีลูรีล้มนี่ว่าเนี่ยกว่า งั้นเนี่ยสกาวพี่เอ๋ป้องแม่ตั้งสักสัมมาข้ากงมีอายุตีปีนี่เลยป้าก็ไม่ได้ยังไรเดี๋ยวผู้ที่อาป้าก็ยังไรเดี๋ยวเล่าสั่งเด็กกูพูดจริงเลยป้าก็เลยเตะตัวไปจีบีเดียวแต่เนี่ยตาชาประตูมาโมโซเป็นยังกูไม่ได้ยูเจ้าอุล่ะสี่เดือนผ่านไปเดี๋ยวผู้ที่เดียวด้วยตัววินาเขายังไรเดี๋ยวจะบอกว่าจีโรจีเต้าเนี่ยมีหน้าไป ประตูมาโมโซมาเพี้ยเฉยหน่อยเลยโมโซสุระอัตตาอัตวะตะเลสันเนี่ยพันเนี่ยตะยีรุยยาวเนี่ยดีกว่าอะคุณเอาไปหน่ออัตตาเลยมีโนยังมาปูอะไรบ้างตะยีรุยอัสซาเลยตามวยรุยเขี้ยบอกเอาไว้เทรุยกงเนรุยอะลาวิยังชาเนรุยสุระประตูอะเวดอลุเลยดีรอโมโซเอลูกสโนไลจาระบอกว่ามีโนเต้ามวยยามาเราโมโซสิดีลุละ ต้องเล่าดอกสีว่าเลยแต่ไม่แม่ตุลุเลยมอสโซโลอัตตามึงไม่รู้เลยแต่มาจะไปเช่นนี้จ้าบ่าวีแต่บอกว่าถ้าเจ้าเล่ามอสโซจะกูแต่ลีเตซานเนี่ยประตูมาไม่ตีอยู่จริงจ้าหรอกแต่มันเนี่ยแค่เราต้องบอกแต่ละอย่างเลยว่าพากันอันนั้นสร้างในวิปชิดอแต่เนี่ยไปซะเลยพี่ไปซะเสียชีวิตเลยเกาหลีถ้าสู้มอสโซติงอาศัยในเมตเตซ่าไหมมอสโซสุรางัดตีเดลุ่มชิวกว่า
Nào bị bái xa lại nè. Cô muốn xa đoàn cô phía xin tay à lấy. Đã cao ngàn nám lên hãy nè đoàn kháng cầu bị chì nè. Bố thị à nè tự lạc cô bà kháng xí lạc mịp chế bê bì nào. Tôi cố lạc nè lạc xe chí ổ xoay đánh à. Đã quá. Mà lúc xa vô ở mẹ tỏ lại chả mẹ. Bố thị à ở tay về chí nè vì xô bì mẹ lấy. Anh luôn lên mẹ phía lạc đi lấy. Lạc đã cháu cài mịp chế loa nè đó. Anh nào gặp bà kháng nào. Bố thị ổ mẹ mẹ nè phía lạc nè à lấy. มาทากองเลยมูซูรี่ยะอัตตะกาเล่นเมียนเช่มั้ยเมหาเมยะต้ากองถักโกปูบีเล่นเมียนเนี่ยมั้ยทีโลเนี่ยปีลอยยัวถั่วกาต้อสะโกยောက်ละแค่จ๋าเลยไอ้นี่กาบูทิยาต้อสะมายะปีนาวชิงโกก็อัตตันชีจิตะโคอ่อเฮ็ดไล่เดบากองกาတော့น้ําไม่ไหลไหนซวาในจิเนมิเดบูทิยาตูเจนแต่แต่ที่อ่อเฮ็ดปีเดอะคามาတော့บากองเป็ดสีเล่นไล่ไป มุซูเตียวโตเรลาบีตากองนี่ก็อเมไลต่อมั้ยสู่ได้อาจารย์ก็อะยิงอติไปย่ากว่าดาวมุซูรี่เยสีแกมั้ยแกเมยอะเล่เวบากองเมยออรอบากองเยออตังโกปูทิยะญ่มหมองจุบไปจิเนมิเดมะจ่ายบูกว่าโตดีเดเจเจออบากองก็นัดตะคาถ่ออเปญเนมะกองนี่ปูบีเจเจออกว่า ဘာကောင်းကလှန်ကိုဆွဲကန်လို့အသက်ဝဝရှူပြီးရှင်ဘက်ထရအားနဲ့အားကုန်ထက်ကအော်ဟစ်လိုက်တယ်ဘာကောင်းရဲ့အော်တန်ကြီးကကိုမွန်တောင်းတန်းကြီးတစ်လျှောက်ပဲ့တဲ့ထမ်းများကျဲလောင်စွာထွက်ပေါ်လာခဲ့တယ်တောင်းအုပ်အတွင်အော်တန်ကြီးကပြဲ့လွင်လာခဲ့တယ်အဲ့နောက်ဂျင်းငယ်တကောင်ဟာကြောက်လန့်တကြားနဲ့ခြေဦးတရာစီအပြေလွှာပြေးနေတယ်အဲ့ဒီဂျင်းငယ်လေးရဲ့အနောက်မှာတော့အလွန်လှည့်မြန်စွာပြေး
Alun leh ya kau ni, babu siapa dia tulok tadalo? Jauh jauh bi tapi alun cik kau ni. Ayo pilihan ni le lungenye enam hari. Memang ni le dia kau lain le pilihan ni le. Ayo memang ni kau lihat le. Wenpar le atai sih bi. Alun nama ni sana ya. Di ni le senjau lebar lebar ni le. Minge, di jauh ni yam lah, ngayam lah. Sangat lagi boh pakau ye. Pilihan ni le lungenye dia kau. จะอู้ว่าพากองเชื่อไปน่าจะอู้ว่ามิงเงี้ยตัวรูปิวลายพากองงาแล้วจะช่างงอเสกันทาวีอควิงงอเสาหนีเลยจีเงี้ยก็เต็มไปด้วยเจ้ามาปิวลายนี่แต่เนี่ยยังมาเราโยตีเอเจ้าหน้าเลยมิงเงี้ยก็เลยเช่นเสวมรบเวตัวแรกที่มากันทาร์เลยลิโก้ทุกข์ก็ย่าเนี่ยจะช่างงอลิจูมาเต็มลุยูเนียงเสือลุยเด็กขลายทาร์เลยมิ่งเงี้ยก็จีเงี้ยวันไปปีกันเนี่ยพาวันตัวเรา จีเงี้ยฮันเจ็บเจ็บตัวไปเปลี่ยนเลยเปลี่ยนไม่เอาแล้วถ้ามีอะไรจะช่างอ่ะจีเงี้ยมีลูกงูพ่อทอดตัวก็เอาหน้าเทที่โดนตัวไปแล้วจีเงี้ยฮันเอาสิโตเรียนแล้วส่งยังต่างสังกันเนี่ยเจ้าจ่าตัวเกลี่ยปากงูฮันเช่นสามนี่รอไปต่างสังมาด้วยกันเนี่ยเหนือไปหนึ่งก็คุ้มสิ่งอ่ะเอาสิเจ้าจ่าตัวเลยจีเงี้ยเหนือจูสิ่งแล้วคุ้มแล้วมาพันลายไปแล้ว ต่างสังหมดสิเปียเปียจะไหนก็เจ้าก็มาก็กู้ได้ละแค่เลยจีเงี้ยอันนี้มาหรอหมอปังอ่ะทายมีอันไหนอยู่นี่เลยมิ้งเงี้ยก็ด้วยละยาเลยปากเอางามิ้งเงี้ยอันนี้สิโอ้เช่าละแค่เลยมองโซเดียวก็ตัวไล่แม่ตากางหัวตัดเชยงเข้าไปตากางหัวยาสีเอาเลยด้วยได้ยาตีมิ้งเงี้ยปากเอางามิ้งเงี้ยเนี่ยไปมาทั้งชาไปแล้วจีเงี้ยเนี่ยเนื้อเที่ยวก็แล้วนั่นเลยรีบเชื่อเลยก็ ตัวใหญ่ตามมาเนี่ยก็ปูซอป้าตาเรนนี่ตัวโตยุสโซบิคัลลาเลียมีบีโมกุเปียชาไลเดจีอาเซมบีวูสุระเอเชมาเจ้าก็มาจีมังโอตุติลาโลเอมิงเงะงาตาเอเชมีมะเก้าไหนที่ตากองงาเตลาเวชิมาอารุซามะมะฮอบุอารุมอสุสุระกะตากองงาตัดเชียวตัดเต็มฮอบุมิงเงะมิงเงะอัตตะโกเมเนชูนี่อะไร อาจารย์พี่มีชูนี่เลยด้วยมิ้งเงี้ยทว่าใจนิ้วเปล่าเลยชูนี่สงะนี่จีนี่จีพี่นี่ก็พากองเดียวเสียแต่ชูมอสว่าจีนี่มีเลยแต่ขณะจารมามิ้งเงี้ยแล้วเลยพากองตาเว็บพี่จีงอับจีไรไหนน่ะเนาะนั่นมาเลยนี่อ่ะมอสว่าแต่พี่ลิบจีเลยยันตัวเราก็ร้องหาชีจูว่าเลยจารอพากองเองอะคู่น่าไปส่ง
nga achein ya da le pjet da ba le chein ni ke da ba lo le so da ni le ti ma ba nga ti ba de mi ni ye da ba mai ji lo ji ya di do di taung ji paw ma ma paw la da to to ja ni bi ma hout la mi ni ya ji nge ma sai win ni de tu ye mya ran de ko pyan le sae nau yin e ba tu pye nai no pye tha aw paw ta ni tu paw la da ne nga ye mya sa mi bi lo da aw mi bi do ta kaung nga ta ha ha nei shi mo lai de ai nao ji nge ko pa khong mo than tan la bi nao lan ngo let ta phat ka kai yin ywa si yo no u da atu lu pya la khae ja de ba lo lo ne ba kaung no raw atat 35 ne pye khae bi ba kaung ga mou so pye nya rwe ko mou so ji bodhi siya ne a kaung a sin tin cha tat myaw khae de lo a me lai de a kha ma le a lon chwin chin ni khae de da tu chit le tan ma de yauk ja ji ti yauk phi a ywe yauk la khae bi ဘာကောင်မဟုတ်ဆိုးပညာတွေတည်ယူနေတဲ့အချိန်မှာပဲအချိန်ရတာနဲ့မိငယ်ကိုသူတိုက်ချင်တဲ့မဟုတ်ဆိုးပညာတွေကိုတင်ကြားပေးခဲ့တယ်။မိငယ်လည်းငိုကိုကလေးအောင်မဟုတ်ဆိုးဖြစ်ချင်တဲ့သူဆိုတော့ဘာကောင်ဆရာနဲ့ပညာတွေကိုစိတ်ဝင်တစားတင်ကြားလာခဲ့တာ။အခုဆိုရင်မဟုတ်ဆိုးတစ်ပိုင်းတော့ဖြစ်နေပြီ။မိငယ်လည်းအသက်15နှစ်ကျော်ခဲ့တာမို့အလွန်လှပတဲ့မိန်းကလေးတူဦးဖြစ်ဖွံ့ဖြိုးလာခဲ့တယ်။ချီနေသောရင်သားတွေရဲ့အောက်မှာတော့ချက်ရက်ပြီးတေးသေးတဲ့ခါရှိကအဲ့ဒီအောင်မှာဘီကိုကားလေးဖြာစင်းသွားတဲ့တင်သားတွေနဲ့လှပတဲ့ကိုလုံးကိုပေါင်းရှိတယ်။မျက်တာကော့ကော့မျက်ဝန်းနဲ့နဲ့ကြီးတွေကလည်းအလှပေါ်အရင်စင့်တယ်လို့ဖြစ်နေတယ်။သူတို့နှစ်ယောက်စနောက်ပြီးတော်အတွင်းလမ်းကိုရှောက်လိုက်ရင်တနေရာရောက်တဲ့အခါမှာတော့လူချီယာတစ်ခုကိုတွေ့လိုက်ရတယ်။ဘာကောင်းကမျက်ခုံးပြင်းလို့"ကဲငါတပည့်ကလေးဒီချီယာကိုတည်တည်ချာချာကြည့်လိုက်စမ်း"မင်းငယ်ကဘာကောင်းကိုမျက်စောင်းတစ်ချက်ထိုးပြီးတော့ခြေရာကိုတေးချကြည့်လိုက်တယ်။အဲနောက်ခြေရာရဲ့ဘေးမှာလက်ဖွားကိုချပြီးတိုင်ကြည့်တယ်။ခြေရာအတွင်းကျက်နေခဲ့တဲ့မြေမုံတွေကိုလက်ချောင်းကလေးတွေနဲ့ကပ်ပြီးပုတ်ကြည့်တယ်။အဲနောက်လက်ချောင်းကလေးတွေကိုပြန်ပြီးနမ်းကြည့်တယ်။လူစိမ့်မယ်။ဘာလို့ဒီလိုပြောနေတာလဲ။ခြေရာကိုကြည့်လိုက်ရင်ထူးဆန်းတဲ့ဖက်နဲ့တစ်မျိုးဝစ်ထားတယ်။ငါတို့လိုခြေပလာမဟုတ်ဘူး။နောက်ပြီးတော့သူ့ခြေရာမှာကပ်နေတဲ့သဲတွေကလည်းတစ်မျိုးပဲဒီလူကလေးလံတဲ့အရာတစ်ခုခုကိုထမ်းပိုးထားပုံရတယ်အရက်ခတ်ပုတ်ပုတ်နဲ့ပဲမစိုးပါဘူးဒီလူကဗတိမဟုတ်ပဲဘာလို့ဒီတော့တဲ့ကိုရောက်နေရလဲသူတို့ပြောနေတဲ့အချိန်မှာပဲတော်ကြီးအတွေ့နဲ့ရနေကြားဟင်းတန်ကြီးကိုကြားလိုက်ရတယ်ကြားကြီးကအော်ဟစ်နေပြီးဒစုံတစ်ခုနဲ့တိုက်ခတ်နေခြင်းဖြစ်ကြောင်းသိလိုက်ရတယ်မိငယ်လည်းဘာကောင်းကိုကြည့်လိုက်တော့ဘာကောင်းကလက်ထရကြီးငယ်ကိုပြစ်ချပြီးအတန်ကြာရစီကိုပြေးလာခဲ့တယ်။မိငယ်လည်းဘာကောင်းရဲ့အနောက်ကနေပြေးလိုက်လာခဲ့တယ်။ပရိသတ်များရှေ့ကိုမွန်တောင်မှလွမ်းတေးသဘောသို့မဟုတ်ကဝေရှိဘာကောင်းဇလက်အပိုင်းတိကတော့ဒီလောက်ပါပဲနော်။အပိုင်းနဲ့မှာတော့ဘာကောင်းဘာတောင်းနဲ့မိငယ်တို့ရဲ့သုံးဝင်းဆိုင်အချစ်ဇလက်မှာဘသူကအနာရရှိသွားမလဲဆိုတာပရိသတ်ကြီးကစောင့်မျှော်အပေးနားဆင်ပြေးကြပါဦးနော်။အချိန်ပေးပြီးနားဆင်အားပေးကြတာပရိသတ်တွေတူဦးချင်းစီရောကျေးဇူးအထူးပဲတင်ရှိသလားဆိုင်းရဲဆရာအကဆော်လည်းကျေးဇူးအထူးပဲတင်ရှိပါတယ်ရှင့်ဒီဇလန်လေးကိုတင်ဆက်ပေးခဲ့တဲ့သူကတော့ကျမတကူးမိပဲဖြစ်ပါတယ်ပရိသတ်များအားလုံးပဲကံကောင်းခြင်းပျော်ရွှင်ခြင်းကျမ်းမာခြင်းတွေကိုအစင်ထာဝရပတ်စားနိုင်ကြပါစေရှင်